ကျန်းသူမျိုးနဲ့မိုင်ကျွရာအုပ်စုမှာရှိတဲ့ပထောကျွရာတွင်မြို့ပြဗလာလုပ်ငန်းတစ်ခုဖြစ်တဲ့ကိုင်းနော့တပြည့်စီလုပ်ငန်းမှာတရားလုံးနီးပါးကအမျိုးသမီးအများစုမှာတပိုင်းတိုင်လုက္ကဲနေကြုံသိရပါဗျာ။ကက်ဖူမီယာဟဲ့လေ၊ဖြူဝကက်ဖူမီယာရတော်အဖူလို့ဖူဖူလို့ဓာရော်ပနာဖူလို့ဒမျိုးကကြားတော့ဖူလို့သုပ်ပြီး誒အိယာဆိုတော့ရတော်သူမလัวဆဲဆဲဗီယာဒါဖူလို့ ပြပိရောအပြပိရောတို့လိုအေတောရပေါ့သူအေတောပြိရောပြပိရောအပြပိရောတို့လိုပူပိဟဲပူပိပြိရောတို့လိုငွေနော်ဝဲပေါ်လားလတ်ဆတ်ပြဲလတ်ဆတ်ပြဲကုတော်သူတို့လည်းမပူရဟဲကုဒေလည်းသူတို့ကငမ်ထုတ်ပြီးဟဲအဲ့ဒါနည်းပြလက်ရှိကိုဗစ် -19 ကူးစက်ရောဂါကာလမှာနေဆက်ကိတွေပိတ်ထားတာကြောင့်ကုံကျောဖြစ်တဲ့တပြက်စည်းများကိုတစ်ဖက်နိုင်ငံမှာဝယ်ယူမှုတွေမရှိတဲ့အပြင်အယောင်းဝဲလဲပားနေတယ်လို့တွက်ချင်မကြိုက်တာကြောင့် လုံငန်းများရက်တန့်ထားတာများလည်းရှိနေပါတယ်။နော်ဟောတော့တောက်လာတော့စီပြီးဧတနဲ့လားနေပိတော့နဲ့ခေါ်တော့တော့ပရားနော်ပရားတော့ချက်မလို့မဟုတ်ဘူးသော်။အဲ့မမဟုတ်ပဲရုပ်မတော့လဲပဲမပိုးရောတော့မလှုပ်ရောဟဲရုပ်တော့နော်ဘာကသူရုပ်ပိဟောချက်မအဲ့မမလှုပ်ရောရုပ်မတော့လဲပဲငါကူးဆိုသူအဲ့ဒီရောလှုပ်ရောညာနော်ဟောဆူအဲ့တည်းရောထက်ဒီပူလေးဆော့ဟောမြောတူထောင်းနေအောင်စီးတဲ့အတွေ့ကူးဆိုကော်လာလေးပိဟောမပူရောမပူရောတော့ရုပ်လည်းအလှုံမလှုပ်ရော ဒါအပြင်လက်ရှိမှာထုတ်လုပ်မှုကရော့ကျလာနေပြီဒေတာတွင်ဈေးကွက်မှာလည်းယခင်ကတပြက်စီမှာဈေးကောင်းရရှိခဲ့ပေမယ့်ယခုအခါမှာအစင်မပြည့်မှုတွေဖြစ်ပေါ်နေပါတယ်အဲ့ရတော့ဆိုတော့ morality တဲ့နေွာလား morality တဲ့နေွာဆိုတော့အချသောက်ရောင်းတာတရားဆိုတော့တိတ်ချောတိတ်ချောလာရမယ်ဆိုတော့ကိုတရာတောက်တောင်းချောလာတော့စောရဟဲအခုခေါမျိုးဆိုတော့မစောရဟဲ့ပေါ့ဗောနာအဲမျိုးအဲ့ဒါကြအစင်မပြည့်ရယ်စုပြော啊 ရခင်နှစ်တွေကပုံမှန်အဖြစ်တကြက်စီလုပ်ငန်းမှာဈေးွက်တွေအယောင်းဝဲရှိနေပြီးအခုနှစ်မှာကိုဗစ် -19 ရောဂါဖြစ်ပွားနေတဲ့အပြင်ငွေကြေးတွေလဲကြောက်နေပြီးအယောင်းဝဲပိုင်းမှာလည်းရောက်ကြနေတယ်လို့သိရပါတယ်ခင်ဗျကျွန်တော်ရဲကူကူပါ